ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ရဲ့ easy to make by သူရိန်ဆိုတဲ့ channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျကျွန်တော်ဒီနေ့ပြောပြပေးမှာကြတော့ကျွန်တော်တို့ power bank နေထဲမှာပါတဲ့ Y650 battery လေးတွေကိုအားလုံးသိကြမယ်ထင်ပါတယ်ဒီကောင်လေးပါဗျဒီ Y650 battery လေးတွေကိုကျွန်တော်တို့ခဲတိုးတဲ့အခါမှာခဲလေးတွေလုံးပြီးတော့ခဲမဆွဲတာလေးတွေဖြစ်ဖူးကြမယ်ထင်ပါတယ်ဗျအဲ့လိုမျိုးခဲမတိုးတဲ့အခါမှာခဲမဆွဲလို့ရှိရင်သူကအကြာကြီးတိုးမိတဲ့အခါဘက်ထရီဆဲတွေပြတ်သွားတတ်ပါတယ်ဗျအဲ့လိုမျိုးမပြတ်အောင်ကျွန်တော်တို့အနေနဲ့ဘယ်လိုမျိုးခဲတိုးလို့ရမလဲဘယ်ပစ္စည်းလေးတွေသုံးလို့ရမလဲဆိုတာလေးကျွန်တော်ပြောပြပေးချင်ပါတယ်ဗျကျွန်တော်တို့ဒီဘက်ထရီလေးတွေကိုခဲတိုးတဲ့အခါဘက်ထရီဆဲလည်းမပြတ်အောင်ခဲလည်းမြန်မြန်တိုးလို့အဆင်ပြေအောင်လို့ကျွန်တော်တိုးတဲ့အခါမှာတချို့ကကြတော့ဒီဘက်ထရီဒီနေရာလေးကိုဒါတချွန်လေးနဲ့ပေါ့နော်ဒီလိုမျိုးကျွန်တော်တို့တချွန်လေးနဲ့ချက်ပြီးတော့ခဲတိုးကြတယ်ဒီလိုလေးတွေချက်လိုက်တယ်ချက်လိုက်ပြီးတော့ခဲတိုးကြတယ်ဗောနော်အဲ့လိုမျိုးလဲတိုးလို့ရတယ်အကယ်၍အဲ့လိုတိုးတဲ့အခါမှာကျွန်တော်တို့ခဲကောင်းနဲ့တိုးလို့အပူချိန်ကြာတဲ့အခါမှာဒီဘက်ထရီဆဲတွေကပြတ်သွားတတ်တယ်ဗျအဲ့လိုဆိုတော့ကျွန်တော်တို့ဘက်ထရီဆဲတွေမပြတ်အောင်ဗာလေးတွေထပ်သုံးလို့ရတယ်ဗောနော်ဒီလိုမျိုးဓာတ်လေးနဲ့ချက်ပြီးတော့ခဲတိုးမယ်ဗောနော်ခဲတိုးလို့ရှိရင်လည်းတိုးလို့ရပါတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ဘာလေးထပ်သုံးလို့ရလဲဆိုတော့အခုဒီလီသီယမ်ဘက်ထရီအတွက်ကိုတည်တံ့ထုတ်တဲ့ကျွန်တော်တို့ထင်းရှူးစီလေးလာတယ်ဗျအဲ့ကောင်လေးသုံးလဲရပါတယ်ဗျဒီမှာဆိုလို့ရှိရင်အခုကျွန်တော်ခဲတိုးတာခဲမဆွဲသေးဘူးဗောနော်ခဲမဆွဲသေးဘူးဒီလိုမျိုးလေးဖြစ်နေတယ်ဗောနော်အကြာကြီးတိုးလိုက်တဲ့ခါမှာဘက်ထရီပူလာမျိုးဖြစ်တတ်တယ်ဒီလိုမျိုးလေးအလုံးလေးဖြစ်နေတယ်ဗောနော်ကျွန်တော်ဓာတ်နဲ့ပြန်ချက်ကြည့်မယ်ပြန်ကွာတာမျိုးတော့မရှိပါဘူးနော်ဓာတ်လေးနဲ့ချက်ပြီးတော့ခဲတိုးလို့လည်းရတယ်နောက်တစ်ခုကအထက်ပိုကောင်းကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဂျီယမ်ဘက်ထရီတွေခဲတိုးတဲ့အခါမှာဒီလိုမျိုးခဲတိုးတဲ့ထင်းရှူးစီဆေးရည်လေးတွေကိုအသုံးပြုပြီးတော့တိုးလို့ရပါတယ်ဗျသူကြတော့ဘာလိုမျိုးအသုံးပြုလို့ကောင်းတယ်လဲဆိုလို့ရှိရင်ဒီဘောကိုဖွင့်ပြီးတော့ထင်းရှူးစီလေးတစ်ဆက်လောက်ချလိုက်မယ်ဗောနော်တစ်ဆက်လောက်ချမယ်အဲ့လိုအသေးလေးကျသွားပြီဆိုလို့ရှိရင်ကျွန်တော်တို့ခဲလေးကိုဒီမှာများများလေးတို့ထားမယ်ဗျနော်များများလေးတို့ထားပြီးတော့လို့ရှိရင်ဒီထင်းရှူးစီလေးပေါ်တင်ပြီးတော့တို့လိုက်မယ်အဲ့ဒါတခါတည်းတွဲသွားပြီဗျနော်အကယ်၍မသေးရလို့ရှိရင်နောက်ထပ်တစ်ဆက်လောက်ချပြီးတော့တို့ပေးမယ်ဗျနော်โอเคအဲ့ဆိုရင်ဒီမှာခဲလုံးလေးဖြစ်သွားပြီဗျအဲ့မှာဝါကြိုးလေးကျွန်တော်တို့တွေ့မယ်ပေါ့နော်ဝါကြိုးလေးတွေ့ပြီးသုံးလို့ရပါတယ်ဗျအခုဓာတ်နဲ့ကျွန်တော်ချက်ကြည့်ပါမယ်ဓာတ်နဲ့ချက်ကြည့်လဲမကြွတော့ပါဘူးဗျနော်ဒီလိုမျိုးခဲတိုးလို့ရတယ်ခဲတိုးပြီးတော့သုံးလို့လည်းရပါတယ်ဗျအဲ့ဆိုရင်ကျွန်တော်တို့ခဲတိုးတဲ့အခါမှာဘက်ထရီလည်းမပြတ်အောင်တိုးနီးလေးတွေကိုပြောပြပေးသွားတာဖြစ်ပါတယ်ကျွန်တော်ရဲ့နောက်ထပ်ဗီဒီယိုတွေမှာလည်းကျွန်တော်ဒီလိုမျိုးအသုံးဝင်မဲ့နီလန်းကောင်းလေးတွေကိုရှင်းပြပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ easy to make by သူရိန်ဆိုတဲ့ YouTube channel လေးကို subscribe လေးနှိပ်ပြီးတော့ notification လေးနှိပ်ပေးထားဖို့မမေ့ပါနဲ့ခင်ဗျနောက်ထပ်မှာဒီထက်ပိုမိုကောင်းမွန်တဲ့ဗီဒီယိုလေးတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်